လူထုထိခိုက်တိုက်စုံမှုနယ်ဖို့လက်နက်ကိုင်အဖွဲ့အစည်းတွေအနေဖြင့်တိုက်ပွဲဖြစ်ပွားမှုကိုချင်းချိန်တင်တယ်လို့တောင်အမျိုးသမီးအဖွဲ့ TWO မှပြောရေးဆိုခွင့်ရှိသူလေးရှိစင်ကစီအန်အိုင်သတင်းဌာနကိုပြောပါတယ်ပြည်သူလူထုတွေနေထိုင်ရာကျေးရွာမျိုးပြတွေမှာတိုက်ပွဲဖြစ်ပွားမှုကိုရှောင်ကြားတင်ကြောင်းကျေးရွာတွေမှာတိုက်ပွဲဖြစ်ပွားတာကြောင့်လူထုထိခိုက်မှုဖြစ်ပွားနေတာကိုတည်ထည်ထားဖို့လိုအပ်တယ်လို့၎င်းကပြောပါတယ်ဒီရတာတိခိုင်မှုနဲ့အောင်မဖြစ်ရလေအောင်ဆိုရင်တော့ဒီစိုက်ပွဲဖြစ်တာပဲဒီပချာစစ်စင်ရေးကိစ္စတွေပဲစစ်စစ်ကျေးရွာတွေအနီးနားမှာမြို့တွေအနီးနားမှာဒီလူထုတွေနဲ့လူထုတွေနေထိုင်ရာ area တွေမှာမဟုတ်တဲ့ပုံစံမျိုးတွေတော့ရှောင်တယ်ပြည်သူလူထုကိုအနည်းကြာလောက်ချင်းအကြည့်ပြည်သူလူထုပေါ်မှာဘလို့တက်ရောက်နိုင်မလဲဆိုတဲ့ချင်းချင်းမှုတွေဆောင်ရွက်မှုတွေကိုအရင်ဆုံးလေ့လာတင်တယ်လို့တော့မြင်တာပေါ့နော်တကယ်လို့ဒါဖြစ်သွားပြီးဒီ area မှာဒီလိုမျိုးတက်ခတ်မှုလုပ်ပြီးဆိုရင်တော့လူထုတွေဘလို့ချစ်ချင်ခိုင်းမနိုင်မလဲဆိုတဲ့ဟာတွေချင်းချင်းဖြစ်ချင်းတဲ့ဒီပေါ်မှာချင်းချင်းအဖြစ်ပြည်သူလူထုပေါ်မှာထိခိုက်မှုတွေကနည်းနည်းလေးတော့ရော့ကျသွားနိုင်တယ်လို့တော့ထင်တာပေါ့နော်2021ခုနှစ်ဖေဖော်ဝါရီတရနောက်ပိုင်းဖြစ်ပေါ်ခဲ့တဲ့နိုင်ငံရေးအခင်းအကျင်းတွေကြောင့်နိုင်ငံတော်လက်နက်ကင်ပြည်ပခါတွေကြဲကြဲပြန့်ပြန့်ဖြစ်ပေါ်လျက်ရှိနေပါတယ်။အဲဒီလက်နက်ကင်ပြည်ပခါတွေကြောင့်လူတေဆုံးမှုနေအိမ်မိလောင်ပျက်စီးမှုဆေးရုံစာတင်ကြောင်းပါတာရေးအဆောက်အဦတွေပျက်စီးဆုံးရှုံးမှုအရတားတွေပေးလို့ရထပ်ပြီးတင်းချောင်ရမှုတွေဖြစ်ပွားနေပါတယ်။ဘယ်လက်နက်ကင်အဖွဲ့အစည်းမဆိုအရတားထိခိုက်တေဆုံးမှုမရှိရလှုပ်ဆောင်ရလိုအပ်တယ်လို့ကရှင်နိုင်ငံရေးတမဦးကုံကောင်အောင်ခန်းက CNN သတင်းဌာနကိုပြောပါတယ်။အဲ့ဒီဟာဒီကြတော့လက်နက်ကန်အဖွဲ့အစည်းပေါ့ပြဆကစပဲဖြစ်ဖြစ်တော်လိုင်းရင်အဖွဲ့အစည်းပဲပြီးနှစ်ဖက်စလုံးအပေါ်မှာပဲမူတည်ပါတယ်အဲဒါကတော့ဘလောက်ထိချောင်မလဲဘလောက်ထိလုံမလဲနောက်တစ်ချက်ကတော့အဲကျွန်တော်ဒီကချင်ဒေတာမှာဆိုကချင်ပြည်နယ်ကချင်လူမျိုးတွေရဲ့ခြေရွာဆိုဘုံလုံးကခရီးကအကုန်လုံးပြက်စီးကုန်တော့ပေါ့ဗျာအမီးချိုးရတော့ဘာတော့အကုန်လုံးအဲဒါမျိုးတွေလက်နက်ကန်အဖွဲ့လက်နက်ပေါ်မှာကြီးဖြစ်ပြီဆိုတာကတော့မလွဲမတူကြုံနေရမယ့်အပိုင်းကြီးဖြစ်ပါတယ်ဒါပေမဲ့ဒီကရကန်ရှင်လက်နက်ကန်အဖွဲ့စည်းလက်နက်ကန်တဲ့အဖွဲ့စည်းကြီးဟာဒီဟာကိုအဲဘလို့မျိုးချောင်ရမလဲဘလို့မျိုးပြည်သူလူထုကိုတသားသီးဖြစ်ဖို့ပြည်သူလူထုနဲ့တတားကြီးဖြစ်ဖို့ဆိုတာဒါဒီကိုတော့ချောင်ဖို့လို့တော့ဗောဗျာဒါမဟုတ်ဘူးဆိုရင်အမုန်းပွားပြီးမှနောက်ခက်ဆက်ဆက်ဒီဟာဒီကပုံရိပ်ကြံဖို့ပဲရှိပါတယ်အခုလဲအခြေအနေမျိုးကျွန်တော်တို့ကြတော့လုတ်ပါမလုတ်ပါဆိုတဲ့ဟာမျိုးကျွန်တော်စီမှာလဲပြောပိုင်ခွင့်မရှိဘူးဒါမဲ့ဒီဒီစစ်တပ်ကနေဒါဒီကတော့ဘယ်လိုမျိုးလုပ်ရင်ကောင်းမလဲဘာဒီဘယ်လိုမျိုးချောင်ရမလဲဆိုတဲ့အပေါ်မှာပဲမူတည်ပါတယ်ကျွန်တော်ကတော့ဒီဟာမျိုးဒီမီးရှို့တာတို့တတ်တာတို့မြင်တွေ့နေရတာကတော့ဘယ်အဖွဲ့အစည်းပဲဖြစ်ကျွန်တော်ဒီဟာကိုမကြိုက်ပါဘူးဒါကြောင့်လည်းဒီဟာရှောင်တိမယ်ဆိုတဲ့ဟာမျိုးတော့ကျွန်တော်ပြောလိုပါတယ်2023ခုနှစ်အောက်တိုဘာလရက်နေ့ထိကုလသမဂ္ဂရဲ့နောက်ဆုံးကိန်းဂဏန်းတွေအရမြန်မာနိုင်ငံတော်ပြည်တွင်းနေရဆုံးခါတူဦးရေနှစ်သားနီးပါးရှိလာပြီဖြစ်ကြောင်း UNOCHA ကဒီကနေ့အောက်တိုဘာ12ရက်မှာထုတ်ပြန်ခဲ့ပါတယ်ထို့သူလူရည်တက်တက်မှ9တန်းနီးပါးဟာ2021ခုနှစ်ဖေဖော်ဝါရီလမြန်မာတပ်မတော်ရဲ့အရတအစိုးရကိုဖျောက်ချပြီးနောက်ဖြစ်ပေါ်လာတဲ့ပြည်ပခါနဲ့မလုံခြုံမှုတွေကြောင့်နေရာစုခွာထွက်ပြေးကြရသူတွေဖြစ်တယ်လို့ဖော်ပြထားပါတယ်